lu chao na so la ma taya mu be dong ga ma ngok khan ga yo thong san ma shi de ah chano lu ha pyan pyo chin ma de 16 ni shi ga bi me se than ni de kat taya lan ni wo net mao che chong ni de kat taya lan ni wo yai khwe chi lai ba da sain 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 wo si ja la de 88 chao na de ye twei set de ya di ga le di on hit ni dan ni lo me da ha democracy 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 တိုင်းတစ်ပါး ကျွန် စစ်တပ် ကျွန် ဘယ် ကျွန် မှ မခံ ဒေါင်းလန် ဟဲ့ ကျောင်းနိုင်ရန် တဝိုက် ဒေါင်းလန် ပြန် ဆိုင် မယ် ကျေးဇူး တင် ပါတယ် 88 ဆိုတာ ပြည်သူရှင် က တွေ့ အမ်း လာ တဲ့ တက်ရှင် ပန်းတပွင့် 88 ဆိုတာ ဒီနေ့ အုပ်ချုပ် အမြတ် ထောက်သူတွေ ရဲ့ လမ်းကြီး လေထန် တွဲ ပြညာ 88 ဆိုတာ ညီမကြီး ရဲ့ Kana tau pare kaung ke ai kaung ya ma chano shi ba le nai ne lu tia phe so pi lo chi san ne tamai ye chin ja da la kho di chang da myo set goun ma ai tia ko min lo ya me nai ne lu tia phe so pi a myauk tin ne tamai ye chin ja da la kaung kin bo ga mo set de 6 khan ma ai tamai ko min lo ya me tia de lu da nai ye he
မန္တလေးတိုင်းမင်းမြို့မှာတိုက်ပွဲတွေဖြစ်ပွားတော့မယ်ဆိုတဲ့သတင်းတွေကြောင့်စောက်စုမိသားစုဝင်တွေနဲ့မြို့ခံတွေစပေးဆောင်ထွက်ပြေးနေပြီးဒီနေ့မနက်ပိုင်းမင်းမြို့ကဆင်းလာတဲ့ထောင်နဲ့ချီတဲ့ကားရဟာမင်းမြို့မန္တလေးလမ်း16မိုင်ကိန်းမှာပိတ်မိနေတယ်လို့ဒေသခံသတင်းရင်းမြစ်တွေက MBP ကိုပြောပါရယ်မန္တလေးအဝင်16မိုင်ကိန်းမှာမင်းမျိုးကဆင်းလာတဲ့ garden ပိတ်နေတာတော်တော်များတယ်လို့ဒေသခံတို့ကပြောပါရယ်16မိုင်စစ်စေးကိတ်ကနေမင်းမျိုးဘက်အတက်မိုင်နဲ့ချီကရင်ကျောပိတ်ဆို့နေတာဖြစ်ပြီးပိတ်မိနေတဲ့ကားအစီးရေထောင်နဲ့ချီရှိသလိုအများစုကအင်းစီးကားတွေဖြစ်တယ်လို့ဆိုပါရယ်16မိုင်ကိန်းမှာနေရာယူထားတဲ့စုပ်စုကခီးသွားကားနဲ့လိုင်းကားတွေကိုအစီအစေးတင်းကျပ်နေတာကြောင့်အခုလိုကားအစီးရေထောင်နဲ့ချီကပိတ်မိနေတာလို့လည်းဒေသခံတွေကပြောပါရယ်ဩဂုတ်ခုနှစ်ရက်မနေ့ကစတယ်မီစုပ်စုကမေမျိုးမှာလုံခြုံရေးတိုးမြင့်ပြီးတမျိုးလုံးနီးပါးတက်ဖြတ်နေရချထားသလိုလူနေရက်ွက်အတွင်းရှိအထက်မြေအဆောင်အုံတွေပေါ်မှာလည်းနေရာယူတဆွဲထားတယ်လို့မြို့ကန်တွေကပြောပါရယ်ဒီနေ့ဩဂုတ်ရှစ်ရက်မှာကြာရောက်တဲ့ရှစ်လေးလုံးလူထုအရေးတော်ပုံနှစ်ပတ်လည်နေ့မှာတော်လိုင်းအင်အားစုတွေမေမျိုးကိုဝင်ရောက်တိုက်ခိုက်နိုင်တယ်ဆိုတဲ့သတင်းတွေပြန့်နေရကြောင်းစုပ်စုကမေမျိုးမှာခံစစ်ပြင်နေတာလို့ဆိုပါရယ်တချိန်တည်းမှာပဲစိုးစုကသူတို့ရဲ့မိသားစုဝင်အများအပြားကိုမြို့ကနေထွက်ခွာပြီးဘေးလို့ကင်းရဒေသတွေစီရွှေ့ပြောင်းခိုင်းနေတယ်လို့ဆိုပါတယ ညနေခါတော့တယောက်ကိုကြောက်ရတယ်လို့ပြောတော့ကျွန်တော်ကိုခင်ဗျားတော့ဝိုင်းချကဲမကြောက်တဲ့လူရှိရင်ထွက်လာကဲမကြောက်တဲ့လူရှိရင်ထွက်လာကဲမကြောက်တဲ့လူရှိရင်ထွက်လာနော်အများကြီးဆိုးမို့တယ်ဆိုတာကျွန်တော်ပြောချင်တယ်နော်ဒီတယောက်ထုတ်ကိုစလဲဗျာမြန်မာပြည်လာမယ်တဲ့အဲ့တော့ဗာပြောချင်လဲတယောက်ထုတ်ကိုစလဲမြန်မာပြည်လာပြန်ပြီဒီလူကြီးတခါလာတယ်တခါလာတိုင်းမှာကျွန်တော်နေမီနေဆုံးဆုံးလိုက်ရယနေ့ထိပဲအဲ့ဒါတော့ဟုတ်တယ်ရှမ်းမြောက်စားဖြစ်နေရဒီလူကြီးလာနေတာဒီလူကြီးလာနေတာตุลาเนี่ยดาวชอบเว้ยตุลาไล่เราพวกตะโยบี้ตะโยบี้ซ้อออกขึ้นไล่นายเราแลงก็นอกสุดลาไล่ตุลาไล่นายเราแลงก็นอกสุดลาไล่โอ้มานี่ลาวนี่แหละดีลุยลาไล่มาเราพวกอ่ะเมียนมาနိုင်ငံมาเนมี่ตะพี่ๆส่งช้องลาดีลุยถ่าลาเปียบดีลุยอ่ะทีนี้ออกละชื่อเนี่ยมาเราดีจังหวะยောက်บีตัวเราเตียวอทุกุซะเลยวะเปียเตียวอทุกุซะเลยยางกงยောက်บีเราตุยจังอ่ะเราเค้าก็ดีแต่ไหนตู่หยอดด้านหยอดด้านมาเราหยอดด้านหยอดด้านหยอดด้านมาเราเนมีส่งช่องแก่อ่ะดิตู่จี้อ่ะเค้าเนี่ยตีได้ดิบักก็มีซ่าอีกไก่ฮะดิบักก็เยกั้วไก่ฮะมีซ่าเนี่ยเยกั้วก็เค้าเนี่ยมีซ่าปูปีนเนี่ยเยกั้วก็เค้าเนี่ยไอ้มีซ่าออกมาเหงื่อหน่อยอะกูก็เตียวพี่กะซ่าเนี่ยเตียวพี่กะซ่าเนี่ยเตียวพี่กะซ่าเนี่ยอ่ะมีเปล่าเราป๊อกปู่อยู่ซะไอ้ปู่กูจะหยอดอยู่บ่เปียหยอดตู่หยอดด้านเราเนมีส่งช่องเนี่ยအဲ့တော့လက်ရှိလည်းဟလာသူထက်ရောက်ပြီသူရောက်ပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့ဒီဘက်ရာမခလည်းဆုံးရှုံးလိုက်ရပြီအဲ့တော့လက်ရှိကျွန်တော်မူဆယ်တော့ကျွန်တော်ထီထီဖြစ်သွားတယ်မူဆယ်ကြံသေးတယ်မူဆယ်တို့ဘယ်တော့ဝင်တိုက်မလဲဆိုတော့မသိဘူးသို့တော်လည်းပဲဒီမူဆယ်ရဲ့အနီးမှာ105မိုင်လို့ဆက်ဆက်တဲ့နေရာမှာသူတို့အကြပ်ဖက်သမားတွေအင်အားလုံးနဲ့စုဖွဲ့ထားယူပါပြီစုဖွဲ့ထားယူပါပြီအဲ့တော့ဘယ်တော့ဝင်တိုက်မလဲကျွန်တော်မသိဘူးမူဆယ်ရဲ့ကျွန်တော်တို့အပြင်ပေါ့ဗျာအပြင်မူဆယ်ဘက်ကဒီတောအုပ်တို့ဒီဘက်က105မိုင်တို့တကြောပေါ့ဗျာအဲ့မှာရှိတဲ့ဆောက်လို့ရတဲ့စကန်တွေအဲ့နေရာမှာသူတို့အလုံးကြီးနဲ့သူတို့စုဖွဲ့ထားယူပါပြီအမှုစနေပတ်တိုက်ပါဆက်လုံးလဲပေါ့အော်ကျွန်တော်စိတ်ပူတာကဒီမှာတရုတ်အထုကိုယ်စားရောက်ရှိလာပြန်ပြီတရုတ်အထုကိုယ်စားလည်းရောက်အောင်တခါထပ်ပြီးတော့မူဆယ်ကိုထပ်တိုင်မလားမသိဘူးမူဆယ်မို့ပြေးဦးလို့ထပ်တိုင်မလားမသိကျွန်တော်ကပြောလို့မရဒီလူကြီးတခါရောက်တခါကျွန်တော်တို့ပြေးရတခါရောက်တခါကုန်တယ်ပေါ့စတိုင်တခါကုန်တယ်အဲ့လိုဖြစ်တယ်ဒီလူကြီးတခါရောက်ပြီဆိုရင်အကြမ်းဖက်သမားတခါထိုးစစ်ဆင်လာထပ်တိုက်ထိုးစစ်ဆင်လာထပ်တိုက်အဲ့လိုဖြစ်တယ်လက်ရှိကျွန်တော်ဒီလူကြီးရောက်လာပြန်ဒီနေ့ရောက်နေပြီဒီနေ့ရောက်ပြီးတော့မူဆယ်ဘာဖြစ်မလဲကျွန်တော်မသိဘူးတေချာလားဖြစ်တာကျွန်တော်မသိကျွန်တော်တို့ရှိမှအယုံကြည်မရှိဒီလူကြီးလာတယ်အဲ့တော့မင်းကလည်းစပြီးတော့အမလီရိုက်စားပြီးဒီပြုံးလို့မျိုးပေါ်မှာရှိတဲ့လူချမ်းသာအတိုင်းဝိုင်းပြီးရင်ကျွန်တော်တို့အရာရှိအတိုင်းဝိုင်းတွေပေါ့အရာရှိအတိုင်းဝိုင်းတွေကပြုံးလို့ရတယ်ပြီးတော့ကျွန်တော်တို့ဆင်းလာကြပြီမနေ့ကစဆင်းဒီနေ့ကပုံဆင်းတယ်အော်ဒီနေ့မှာဆိုရင်ကျွန်တော်တို့ဒီပြုံးလင်ရနေပြီးတော့ဒါအရာရှိအတိုင်းဝိုင်းတွေပြီးကျွန်တော်တို့ဌာနဆိုင်ရာအတိုင်းဝိုင်းတွေပေါ့ဗျာဌာနဆိုင်အတိုင်းဝိုင်းတွေဒီနေ့မှာကျွန်တော်တို့ဌာနဆိုင်ရာကဒီဌာနဆိုင်ရာကဒီတောင်ထမ်းဆောင်တဲ့သူတွေတော့ရှိတာပေါ့ဗျာသူတွေဒီပတ်သက်တဲ့မိသားစုဝင်တွေပေါ့ဗျာမိသားစုဝင်တွေအဲ့ဒီအဖွဲ့တွေကကျွန်တော်တို့ဆင်းလာကြပြီဟုတ်လက်ရှိကျွန်တော်တို့ဒီကနေ့သိရတာကဒီမန္တလေးကနေပြီးတော့ဒီပြုံးလို့တက်တဲ့ကားတွေကတော့ပုံမှန်တိုင်းရှိတယ်ပေါ့တိုးတော့လည်းပဲဒီတောင်ပေါ်ကနေပြီးတော့ပြုံးလို့ရနေပြီးတော့ကျွန်တော်တို့ဒီမန္တလေးကိုဆင်းလာတဲ့အင်အားကတော်တော်လေးများတယ်လမ်းတွေပေါ့ကတန်းစီနေရတန်းစီနေရတော်တော်လေးကိုများတယ်ဗျအဲ့ဒါကပါလူတွေရဲ့ဆိုးရိမ်မှုပဲအဲ့တော့လူတွေဘာကြောင့်ဆိုးရိမ်နိုင်လဲရှင်ဆိုးရိမ်အတန်းဝိုင်းအများဆုံးပဲဆိုးရိမ်ကဒီပေါ်မှာကျွန်တော်တိကျခိုင်မာတဲ့ဂရီပေးမှုတော့လို့တယ်ဆိုးရိမ်ကငါတို့ဂရီပေးတယ်ကွာငါတို့ဘာလုပ်တယ်ကွာစသဖြင့်ပေါ့ဒီလိုဂရီပေးတယ်ဆိုရင်တော့ဒါလူတွေရဲ့ဆိုးရိမ်မှုကတော်တော်လေးကြားပါဘူးကြောကြောလာနိုင်တယ်ပေါ့ဗျလူတွေရဲ့ဆိုးရိမ်မှုကဘာကြောင့်ဖြစ်လာလဲဆိုရင်ကျွန်တော်တို့တစ်ဖက်မှာဒီပြုံးလို့နဲ့ချိန်ဆက်လာတဲ့အဲနောင်ချိုပေါ့ဗျာနောင်ချိုတို့ဒီဘက်ကဒီကြောင်မဲတို့အပြင်ကျွန်တော်
ลาชูรู้ว่าสู้ตัวนี้เช่นลาชูยามากะจ้าตัวพี่น้องไปมาลูรู้ว่าสู้มันตัวนี้มีเด็ดตัวเลยทุกทุกแบบไปบางทีลูรู้ว่าพี่น้องลูรู้ว่าทับไปสู้ยังเลยสู้ยังจนรู้ปั๊มมาที่พี่น้องเนี่ยเช็คสถานะปัตติยี่เอียอาบิดว่าจนรู้ที่เป็นเนี่ยที่ปัตติยี่เอียสั่งเสร็จเนี่ยมาไต้หวันนี่ก็พิลาไปไต้หวันนี่พิลาได้ขาดจนรู้อ๋อหาลูกบ้างกูพิลาต่อไลน์ยังสู้ได้ตัวนี้ลูรู้ว่าเปลี่ยวไม่เอาเส้นอะไรพิลาไปดูลูรู้สู้ยัง
တို့ဒီ KIA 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 PDF ခေါ်တော့ဗျ KIA PDF တွေကလည်းတို့ဒီ ठी ကြိုင်းတို့ calling တို့စသဖြင့်ပေါ့ဗျအဲ့ဒီကနေပြီးတော့ဆင်းလာတယ်ဆင်းလာတဲ့ဘက်မှာကျတော့ manual PDF နဲ့ပြန်ပေါင်းပါပေါ့အဲ့အဲ့မှာကျွန်တော်တို့ဆိုးနေတာကကျွန်တော်တို့ဆိုးနေတာရှင်းရှင်းလေးဒီဒီ manual PDF တိုက်လို့ manual PDF တိုက်လို့ကျွန်တော်တို့တစ်ဖက်မှာဒါစင်ကူးတို့တပေကြီးတို့ media ဘက်မှာကျတော့တိုက်ပွဲတွေအပြင်းထန်ဖြစ်တယ်မိုးကုန်းနဲ့ဆက်သွားတဲ့လမ်းပိုင်းတွေကျတော့ပြတ်တောက်ခဲ့ရတယ်အကြမ်းဖက်သမားကြီးလက်ရှိထင်းချုံမှုခံထားရတယ်ဒါကဒီမန္တလေး PDF တစ်ဖွဲ့ပဲရှိသေးတယ်ကျွန်တော်ထပ်ပြီးစိတ်ပူတာကဒီအပေါ်ကနေပြီးတော့ KIA PDF ဖွဲ့တွေထပ်ဆင်းလာပြီဆိုရင်ထပ်ဆင်းလာပြီဆိုရင်အင်အားကတော်တော်များသွားပြီအင်အားတော်များသွားပြီအဲ့တော့ဒီနေရာမှာကျွန်တော်တို့ဒါတောက်လျှောက်ကိုကျွန်တော်တို့ဒီပေါ်မှာဒီတောင်ရှိတဲ့ဒီပေါ်မှာအဆုံးပြတ်ပြနေတဲ့ပုံကိုယ်တွေပဲသူတို့ကဒီသတင်းတွေကိုပုံမှန်တိုင်းကျွန်တော်တို့ပုံမှုပြောထောက်လှမ်းဖို့လိုတယ်ပုံပြီးတော့ထောက်လှမ်းဖို့လိုပြီးရင်ကျွန်တော်တို့တကယ်ဒီဒီကောင်းလေးစီစုဖွဲ့တဲ့နေရာကိုကျွန်တော်လေးနေကျိုင်းနေဖိုက်တာအင်အား3-4စီးပေါ့5-6တပြိုင်နဲ့တပြိုင်ကျဲဖို့လိုတယ်စိတ်ကူးညီဒါမှသာရင်တို့စစ်ဦးကကျိုးသွားမှာဖြစ်တယ်အဲ့လိုမှမဟုတ်ပဲကျွန်တော်တို့ဖွင့်ပေးထားမယ်မန်လေးနားအနီးနားရောက်မှတိုက်မယ်အခြားသောကျွန်တော်တို့မန်လေးရဲ့ area တစ်ခုခုနားရောက်မှတိုက်မယ်ဆိုရင်တော့ကျွန်တော်မလှဘူးဒါကြောင့်ကျွန်တော်တို့ဒီအကြမ်းဖက်တမဆင်းလာတာသိကြနေပြီကျွန်တော်တို့သိရဆင်းလာတဲ့ကြတယ်အဲ့တော့တို့တို့ဘယ်နေရာမှာစုမှာလဲအဲ့စုတဲ့နေရာကိုကျွန်တော်တို့ကင်းတောက်တွေနဲ့စုကင်းတောက်နဲ့တောက်ချောက်ထောင်းလိုက်ပြီးတော့စုတဲ့နေရာကိုကျွန်တော်တို့တကယ်ဒီလေအင်းလေးနဲ့ကျွန်တော်တို့အပြုံလိုက်အပြုံလိုက်အပြုံလိုက်ပဲချရင်တော့ဒါကျွန်တော်မန်လေးကိုရောက်လာစရာအကြောင်းရှိတယ်ကျွန်တော်ဒီနေရာမှာတော့မပြတ်သားလို့မရဘူးဒါဒီ PDF တွေကဗမာတွေပဲသွားမလုံးနဲ့အဲ့ဗမာတွေပို့ဆိုးတယ်